ခဏလေးပဲဆိုပြီးမိုးရေတွေကိုအလင်းစလိုပြေးထွက်လိုက်တာကနေဆေးရုံရောက်သွားရင်ဘယ်လိုလုပ်မိုးရနေတဲ့အချိန်မှာဆိုင်ထဲကနေပြီးတော့ကားပါကင်စီကိုပဲဖြစ်ဖြစ်မိုးမမိအောင်ဆိုပြီးတော့အလင်းစလိုပြေးသွားမှုကြလားဒါမှမဟုတ်လို့ရှိရင်လည်းနေရာတစ်ခုကနေပြီးတော့နောက်ထပ်နေရာတစ်ခုစီကိုမိုးရနေတဲ့အချိန်မှာမိုးမမိအောင်ဆိုပြီးတော့တော်တော်များများကအလင်းစလိုပြေးသွားမှုကြမှာပါခဏလေးပဲပြေးလိုက်ရင်ရပါတယ်ဆိုပြီးတော့ပြေးထွက်လိုက်တာကနေအခက်မသိလို့ချော်လဲခဲ့မယ်ဆိုလို့ရှိရင်အယိုးကျိုးနိုင်ပါတယ်အဲ့ထက်ကန်ဆိုးမယ်ဆိုလို့ရှိရင်တော့ချော်လဲတာကနေဥကောင်းကိုထိခိုက်မိလို့ရှိရင်ဆေးရုံရဲ့အရေးပေါ်ဌာနအထိကိုရောက်ရှိသွားနိုင်ပါတယ်ကျန်းမာရေးဆိုတာကယောဂဖြစ်မှဂရုစိုက်ရတာမျိုးမဟုတ်ပါဘူးတခါတလေမှာဘာမှမဖြစ်ပါဘူးလို့ထင်တဲ့အမှုမဲ့အမှတ်မဲ့ကိစ္စတေးသေးလေးတွေကနေလည်းကြီးမားတဲ့ထိခိုက်ဒဏ်ရာတွေအထိဖြစ်နိုင်တာမလို့အခုလိုမိုးရာသီကာလမှာတတိထားတဲ့အချက်6ချက်ကိုကျန်းမာရေးဘုဒ္ဓအနေနဲ့ဝေမျှပေးသွားမှာဖြစ်ပါတယ်နံပါတ်1ချက်အနေနဲ့ကတော့မိုးရေထဲမှာအလင်းစလိုပြေးသွားတာမျိုးကိုတတိထားသင့်ပါတယ်ကျွန်တော်အခုနကပြောခဲ့သလိုပါပဲတနေရာကနေတနေရာကိုသွားတဲ့အခါမျိုးတွေမှာမိုးရွာထဲမှာဆိုလို့ရှိရင်လမ်းတွေဟာတာမန်အချိန်တွေထက်ပိုပြီးတော့ချောနေတာဖြစ်တဲ့အတွက်ကြောင့်မလို့ပိုပြီးတော့ဂရုစိုက်တင်ပါတယ်မိုးရွာထဲမှာအလင်းစလိုပြေးသွားတာမျိုးကိုအထူးတတိထားတင်ပါတယ်အခက်မသိလို့ချော်လဲမယ်ဆိုလို့ရှိရင်အယိုးကျိုးတာတွေဥကောင်းထိခိုက်မိတာတွေအထိဖြစ်နိုင်တာဖြစ်တဲ့အတွက်ကြောင့်မလို့မိုးရေထဲမှာအလင်းစလိုပြေးသွားတာမျိုးကိုအထူးတတိထားသင့်ပါတယ်။နံပါတ်2ချက်အနေနဲ့ကတော့လှေကားအစင်းတွေကိုတေချာလေးဂရုစိုက်ပေးပါ။မိုးရေဆူနေတဲ့လှေကားတွေမှာချော်လဲနိုင်ခြေပိုပြီးတော့များပါတယ်။ဒါကြောင့်မလို့လှေကားအစင်းတွေဆင်းရမယ်ဆိုလို့ရှိရင်လက်ရန်တွေကိုကင်ပြီးတော့တေချာလေးဆင်းတာမျိုးလုပ်သင့်ပါတယ်။ဒါမှသာချော်လဲတာကိုအတတ်နိုင်ဆုံးထိမ့်သိမ်းနိုင်မှာဖြစ်ပါတယ်။နံပါတ်3ချက်အနေနဲ့ကတော့မိုးရေဆူနေတဲ့ဖက်နှက်တွေကိုလည်းတတိထားသင့်ပါတယ်။မိုးရာသီမှာမိုးရေဆူနေတဲ့ဖက်နှက်တွေကအောက်ခြေဖက်နှက်အောက်ခြေမှာ grid တွေကကောင်းကောင်းမရှိတော့ဘူးဆိုလို့ရှိရင်မိုးရင်းမှာချော်လဲနိုင်ခြေပိုပြီးတော့များပါတယ်။ဒါကြောင့်မလို့မိုးရာသီမှာဆိုလို့ရှိရင်အောက်ခံ grid ကောင်းတဲ့ဖက်နှက်တွေကိုအထူးသဖြင့်ရွေးချယ်ပြီးတော့ဝတ်ဆင်သင့်ပါတယ်။နံပါတ်4ချက်အနေနဲ့ကတော့အခုလိုမိုးရာသီမှာကားအတက်အဆင်းတွေကိုတေချာလေးဂရုပြုသင့်ပါတယ်။ဥပမာကိုကလိုင်းကားစီးတဲ့အချိန်ပဲဖြစ်ဖြစ်ကားမမီမှာဆိုလို့ကားထွက်နေတဲ့အချိန်ကိုပြေးပြီးတက်တာမျိုးတွေဒါမှမဟုတ်ကားပေါ်ကဆင်းတဲ့အခါမျိုးတွေမှာကားရဲ့ဒီခြေနှင်းတွေမှာချော်နေတာမျိုးဖြစ်နိုင်ပါတယ်။ဒါကြောင့်မလို့အခုလိုမိုးရာသီကာလမှာကားအတက်အဆင်းတွေကိုလည်းတေချာလေးဂရုပြုဖို့အတွက်လိုအပ်ပါတယ်။နံပါတ်5ချက်အနေနဲ့ကတော့အခုလိုမိုးရာသီကာလမှာဆိုင်ကယ်စီးနေတဲ့သူတွေအတွက်အထူးဂရုစိုက်စေချင်ပါတယ်။မိုးရာသီဟာတာမန်ချိန်တွေထက်ပိုပြီးတော့လမ်းချော်နိုင်ခြေပိုများပါတယ်။ဒါကြောင့်မလို့ဆိုင်ကယ်စီးနေတဲ့သူတွေတေချာလေးဂရုစိုက်စေချင်ပါတယ်။မိုးရာထဲမှာဆိုင်ကယ်စီးတဲ့အချိန်ဆိုလို့ရှိရင်တော့ပိုပြီးတော့ဂရုစိုက်စေချင်ပါတယ်။အကွေ့တွေမှာအချိန်နဲ့ကွေ့တာမျိုးတွေအထူးသဖြင့်မလုပ်ဖို့အတွက်သတိပေးချင်ပါတယ်။မိုးရာသီမှာမိုးရင်းကာလမိုးရာထဲမှာဆိုင်ကယ်မောင်းတဲ့သူတွေကဆိုင်ကယ်မှုန်နိုင်ခြေပိုပြီးတော့များပါတယ်။ဒါကြောင့်မလို့တေချာလေးဂရုစိုက်စေချင်ပါတယ်။နံပါတ်6ချက်အနေနဲ့ကတော့ကလေးငယ်တွေနဲ့တက်ကြီးရွယ်တွေကိုတေချာလေးဂရုစိုက်စေချင်ပါတယ်။ဘာကြောင့်လဲဆိုတော့လူငယ်တွေကလေးငယ်တွေရာဆိုလို့ရှိရင်မိုးရာထဲမှာပြေးလွှားဆော့ကစားရတာကိုကြိုက်ပါတယ်။အဲ့တော့မိုးရာထဲမှာပြေးလွှားဆော့ကစားခြင်းအပြင်တခါတလေမှာမှုမှန်အမှတ်မဲ့ကနေပြီးတော့ချော်လဲတာမျိုးဖြစ်နိုင်ပါတယ်။ပြီးတော့တက်ကြီးရွယ်တွေမှာဆိုလို့ရှိရင်လည်းသူတို့က balance မကောင်းတာမျိုးအမြင့်အာရုံဝေဝါးတာမျိုးစသဖြင့်ကိုယ့်ရဲ့ balance ကိုမထိန်းနိုင်တာတွေအားနည်းတာတွေဖြစ်တဲ့အတွက်ကြောင့်လမ်းတွေကလည်းချော်နေတာဖြစ်တဲ့အတွက်ကြောင့်အချိန်မရွေးချော်လဲနိုင်ပါတယ်။ဒါကြောင့်မလို့မိုးရာသီကာလမှာဆိုလို့ရှိရင်ကလေးငယ်တွေနဲ့တက်ကြီးရွယ်တွေကိုလည်းတေချာလေးဂရုစိုက်စေချင်ပါတယ်။အဲ့တော့ကျွန်တော်အခုဝေမျှပေးခဲ့တဲ့အချက်6ချက်ကိုတေချာလေးဂရုစိုက်စေချင်ပါတယ်။ခါလီမှာကျန်းမာရေးဆိုတာကယောဂဖြစ်လာမှဂရုစိုက်ရတာမျိုးမဟုတ်ပါဘူး။ဘာမှမဖြစ်တော့ဘူးဆိုတော့ဒီတေးသေးမွားမွားအမှုမဲ့ကိစ္စလေးတွေကလည်းမိမိကိုယ်လာပြီးတော့ဒုက္ခအများကြီးပေးတာမျိုးဖြစ်နိုင်ပါတယ်။ဒါကြောင့်မလို့အခုလိုမိုးရင်းကာလမှာအမှုမဲ့မနေဘဲနဲ့တေချာလေးဂရုစိုက်စေချင်ပါတယ်။ဒါကြောင့်မလို့အခုလိုမိုးရာသီကာလမှာမိုးရေထဲမှာအလင်းစလိုပြေးထွက်တာမျိုးတွေကိုတတ်နိုင်ဆုံးမလုပ်ပါနဲ့။လမ်းတွေချော်နေတယ်ဆိုတာကိုသတိရပါ။လေကားအတက်ဆင်းတွေကိုတေချာလေးဂရုစိုက်ပါ
အတက်နိုင်ဆုံးကလေးသူငယ်တွေနဲ့တက်ကြီးရွယ်တွေကိုတေချာလေး queue ဆိုင်ဖို့အတွက်တိုက်တွန်းချင်ပါတယ်အဲ့တော့ကျွန်တော်အခုဝေမျှပေးခဲ့တဲ့အကြောင်းအရာလေးတွေကကိုယ်အတွက်ဘုသူတရတယ်အသိပညာတစ်ခုခုရတယ်လို့ထင်ရင် like လုပ်ခဲ့လို့ရပါတယ်အသေးပေးခဲ့လို့ရပါတယ်ခြားသိချင်တာတွေမေးချင်တာတွေရှိရင်လည်း comment မှာမေးခဲ့လို့ရပါတယ်တခြားသူတွေမိတ်ဆွေတငယ်ချင်းတွေသိအောင်လည်းဝေမျှပေးခဲ့ကြပါဦးအားလုံးပဲကျမ်းမာသောခန္ဓာချမ်းသာသောဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေနောက်ဗီဒီယိုတွေမှာပြန်တွေ့ပါမယ်ကျေးဇူးပါ